is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 AM and 25 meter 11.94 MHz at 8:30 PM Myanmar Standard Time. မင်္ဂလာပါရှင်။မြို့သားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း8 နာရီခွဲမှာလိုင်းတူ16မီတာ 19.89 MHz ညပိုင်း8 နာရီခွဲမှာလိုင်းတူ25မီတာ17.94 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ကြပါမယ်ရှင်။ဒီမှာအပေါင်းနဲ့တွေ့ဆုံကြပါပြီ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါမယ်။တဘာဝပဲဆရာနဲ့ရှင်မေးတို့ကနေကင်းဝေးပြီးကိုစိတ်နှပါကြားမလုံးခြုံပေးခင်းကြပါစေလို့ဒီUGအဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ပါရရှင်အခုချိန်ကစပြီး Radio NUG ရဲ့ညနေခင်းအစီအစဉ်နောက်ဆုံးရသတင်းများကိုရန်နိုင်ကဖတ်ကြားတင်ဆက်ပေးပါမယ်ရှင်မင်္ဂလာပါခင်ဗျာအခုချိန်ကစပြီး Radio NUG ညခင်းသတင်းတွေကိုဖတ်ကြားတင်ပြပေးပါတော့မယ်ခင်ဗျာအခုတင်ပြပေးမယ့်သတင်းတွေကတော့Radio NUG သတင်းတောင်ကန်တွေနဲ့ခိုင်လုံတဲ့မိဘသတင်းရင်းမြစ်တွေကအခြေခံထားတာပဲဖြစ်ပါတယ်ကျွန်တော်ကတော့ရန်နိုင်ပါအာဏာသိမ်းစစ်ကောင်စီကိုအင်းကြီးနိုင်ငံများကအတိအမှတ်မပြုပဲအာဆီယံနိုင်ငံခြားရေးဝန်ကြီးများစီးပွားရေးကိုလည်းတက်ရောက်ခွင့်မရခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်ကမ္ဘောဒီးယားနိုင်ငံဖနွမ်ပင်မြို့မှာဖေဖော်ဝါရီလ19ရက်နေ့မှာကျင်းပမယ်အာဆီယံနိုင်ငံခြားရေးဝန်ကြီးများတည်တဲ့စီးပွားရေးမှာမြန်မာအာဏာသိမ်းစစ်ကောင်စီဟာဖိတ်ကြားခြင်းမခံရဘဲစေအုပ်စုဘက်ကလည်းသူတို့မတက်ရောက်ဘူးလို့သတင်းထုတ်ပြန်ခဲ့ပါတယ်။ဖေဖော်ဝါရီလ14ရက်နေ့ရက်စွဲနဲ့အာဏာသိမ်းစေအုပ်စုရဲ့နိုင်ငံခြားရေးဘက်ကအခုလိုသတင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။အာဆီယံလက်ချဥက္ကဋ္ဌဖြစ်နေတဲ့ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ကိုယ်တိုင်နေပြည်တော်စစ်ကောင်းဆောင်နဲ့လာရောက်တွေ့ဆုံခဲ့ပေမဲ့အာဏာသိမ်းစေအုပ်စုကိုအာဆီယံတွင်ပြန်လည်နေရာချရေးကြိုးပမ်းမှုဟာအရာမထင်ခဲ့ပါဘူး။